သာကျောင်းသူများဗလငန္ဓာဖို့ပြတွတ်တယ်စီရန်သိပညာဘုဒ္ဓတာများကျဝါစီရန်ညရင်ညသွေးထမြက်လာစီရန်စပတ်ရှင်မြန်မာစီရန်နှင့်အချိန်ကိုကျိုးရှိစွာသုံးချက်တစီရန်ရည်ရွယ်၍ဒွိုင်းခရိုင်တည်ဆောင်မြို့နယ်ပြန်ကြားရေးနှင့်ပြည်ဆက်ဆိုင်ရေးဦးစီးဌာန Community Center ခမ၌လူငယ်ရေးရာသိပညာပင်ဟောပြပွဲဆလုံးပေါင်းတပ်ပူပြိုင်ပွဲနှင့်နေအကန့်စားဆောင်ပြပွဲကိုအော်တိုဘာလ9ရက်မွန်လယ်တနာရီချိန်ကကျင်းပခဲ့ပါတယ်အဆိုပါဟော်ပြပွဲတွင်တည်ချုံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနမှဦးစီးရရှိဒွနာခလိုက်ရှုကကျောင်းသားကျောင်းသူများအားလူငယ်ရေးရာအသိပညာပင်ဟော်ပြပွဲကျင်းပရခြင်းရည်ရွယ်ချက်ကိုရှင်းလင်းပြကြားပြီးလူငယ်နှင့်စာဖတ်ခြင်းလူငယ်နှင့်ယဉ်ကျေးမှုအကြောင်းစာဖတ်ရှိမြင့်တည်းရေးအကြောင်းကိုအကြံဝင်ရှင်းလင်းဟော်ပြပြီးကျောင်းသားကျောင်းသူများနှင့်အပြန်လည်ဆွေးနွေးခဲ့ကြပါသည်ထို့နောက်စာလုံးပေါင်းတပ်ပုပ်ပြိုင်ပွဲဆက်လက်ကျင်းပရာမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနမှဦးစီးရရှိဒေါနာခလိုက်ရှုကဆိုပါပြိုင်ပွဲဤစီမင်းစည်းကမ်းများကိုရှင်းလင်းပြကြားပြီးကျောင်းသားကျောင်းသူများကပါဝင်ရှင်းပြန်ကြရာမှတ်များဆုံးရရှိသည့်ကျောင်းသူအားမှတ်တမ်းလက်ဆောင်ပေးအပ်ခဲ့ပြီးနောက်ဒေသလှုပ်ရှားမှုမှတ်တမ်းတပုံများငွေစေဝါအရေဒါစီကာကွယ်ရေးနိုင်ငံကစားဆောင်ပါဆောင်ပါများပညာပေးစာဆောင်များမှတ်တမ်းတပုံများခင်းစင်ပြသထားရာကျောင်းသားကျောင်းသူများကစိတ်ဝင်စားစွာလေ့လာခဲ့ကြကြောင်းဆိုပါဟောပြောပွဲတို့အထက်ကတည်းရဲ့ချောင်းချောင်းမှာကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြောင်းသိရှိရပါတယ်။ဤတဲ့တင်းကိုတည့်ချောင်းမျိုးနဲ့ပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရေကူးတိဖြတ်ထားခြင်းဖြစ်ပါတယ်။